ောင်းသွားလိုက်ရင်အလားတူပူပေါင်းပြီးတော့မြန်ရတဲ့အလားဖြစ်ပါချင်းရွှေမြင့်နောက်ဖက်ကန်းကလက်ပရောင်းတောင်ဂျေးစင်တောင်စပယ်တောင်နဲ့ချင်းရွှေမြင့်ရဲ့တဘာဝအလှတွေကိုကောက်ွက်ထိန်းသိမ်းမှုအတွက်စက်တင်ဘာလ30ရက်နေ့က88မျိုးဆက်ကျောင်းသားတွေဦးဆောင်ပြီးဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။အဲဒီဆွေးနွေးပွဲအတွင်းပရိုဂျက်တာတွေနဲ့ပုံရိပ်တွေကိုပြသခဲ့တဲ့အပြင်တဘာဝပတ်ဝန်းကျင်ပျက်စီးစားပြုလာနေတဲ့မြင်ကွင်းတွေကိုလည်းပြသခဲ့ပါတယ်။ဒီကတော့လက်ပရောင်းတောင်ကိုမုံဝါမြို့မှာပျက်စီးစားပြုနေတဲ့မြင်ကွင်းတစ်ခုမြင်တွေ့ရတဲ့မြင်ကွင်းတစ်ခုပါ။ပွင့်လင်းလူဖွဲ့စည်းတိစောက်ရေးအတွက်88မျိုးဆက်ကျောင်းသားတွေအနေနဲ့ကဏ္ဍလိုက်ခွဲဝေတောင်းဝင်မှုတွေပြုလုပ်နေတာဖြစ်ပြီးတောင်သူလက်သမားရေးရာကိစ္စရပ်တွေကိုဆောင်ရွက်နေတဲ့ကိုထွန်းမြောင်ကတိုင်းပြည်နေနဲ့ကျေးလက်ကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပုံမှန်ဆောင်ရွက်တဲ့အကြောင်းရှင်းလင်းပြခဲ့ပါတယ်။ကျွန်တော်တို့တိုင်းပြည်မှာနိုင်ငံတော်အဆင့်အမျိုးသားအဆင့်ဟာတောင်သူလက်သမားတွေရဲ့ကျေးလက်ဒေသနဲ့လေယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံတော်မှာအရေးကြီးတဲ့မူဝါဒတွေဥပဒေတွေပြဋ္ဌာန်းနိုင်ဖို့ကျင့်သုံးနိုင်ဖို့အတွက်ကိုကျွန်တော်တို့ကလွတ်တော်တဲ့ရောက်နေတဲ့တော့လွတ်တော်ကိုယ်စားလှယ်တွေပြည်သူကိုယ်စားလှယ်တွေနဲ့အတူကျွန်တော်တို့ကလည်းလွတ်တော်ပြင်ပနေပြီးတော့ရက်ပက်လူ့ဖွဲ့စည်းရေးနဲ့ပူးပေါင်းပြီးတော့ညှိနှိုင်းပြီးတော့လွတ်တော်လဲမှာပြည်သူကောင်းကြီးလဲမှာတွေရဲ့အကျိုးကိုကောက်ွဲပေးနိုင်မယ့်ဥပဒေတွေမူဝါဒတွေချမှတ်နိုင်ဖို့ကျွန်တော်တို့ကြိုးစားသွားမှာပါအဲ့ဒီနောက်လက်ပရောင်းတောင်ကျင်းနီစီမံကိန်းကြောင့်အသိဉာဏ်ခံလိုက်ရတဲ့လင်းမြေဧက8800ကျော်နဲ့ရောင်းရွှေပေးရတော့မယ့်ကြေးရွာတွေကိစ္စနဲ့ပတ်သက်ပြီးငြိမ်းချမ်းစွာဖြေရှင်းနိုင်မှုစူးစမ်းမယ့်အကြောင်းပြောကြားခဲ့ပါတယ်။လက်ပရောင်းတောင်မှာကြံစည်တာတွေကများစွာအခုနောက်ဆုံးမှာလည်းဒီမှာဗီဒီယိုရှုပ်ပြထားပါတယ်။အဲ့ဒါလိုအခြေအနေတွေဖြစ်လာတဲ့အခါမှာကျွန်တော်တို့88အနေနဲ့ဒီတိုင်းနေလို့မရတော့ပါဘူး။အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကငြင်းငြင်းကြံကြံတိမ်တိမ်ဝင်းဝင်းနဲ့ဖြစ်နေအောင်ကျွန်တော်တို့စူးစမ်းပါတယ်။အဲ့ဒီအတွက်ကျွန်တော်တို့ချင်းမှာကိုမျိုးသက်ဆိုရှင်ကိုမျိုးသက်ကလည်းကျွန်တော်တို့တောင်းလေသမားအဖွဲ့ကကျွန်တော်နဲ့တွဲပဲတောင်းပြီးယူထားရပြုပါ။အစောကြီးလေးကသွားတယ်။နောက်ပြီးတော့ကိုမျိုးသက်အဲ့မှာအကြာကြီးနေပြီးတော့အိတ်ပြီးတော့စားပြီးတော့ကိုသူအလုံးလုံးနေရပါ။ပြီးတော့ဒါလည်းမကောက်ဘူးတောင်းကိုမင်းကိုတိုင်းတို့ဥဆောင်ပြီးတော့ပွင့်လင်းလူပဲစီကအဲ့ဒီရွာလေးအရောက်ကျွန်တော်တို့သွားပါတယ်။တော့ကျွန်တော်တို့အကြိမ်ကြိမ်သွားတယ်အဲ့တော့ဖြစ်နေတဲ့ပြဿနာတွေကိုကျွန်တော်တို့ကငြင်းချမ်းမြင်သာတဲ့ဤတွေနဲ့ကျွန်တော်ကညီညီနဲ့ဆောင်ရွက်ဖို့ရအောင်ကျွန်တော်တို့ရွေးချယ်ထားပါတယ်လက်ပရောင်းတောင်ကျင်းစီစီမံကိန်းကြောင့်တမိုင်းဝင်လေဒီဆရာတော်ဖျားကြီးရဲ့အကြောင်းတိုင်ပါဝင်ဘုန်းတော်ကြီးအကြောင်းတွေနဲ့ကျေးရွာတွေရွှေပြောင်းပေးရမယ်အပြင်တဘာဝပတ်ဝန်းကျင်ကိုလည်းကြီးကျယ်ထိခိုက်နေတာဖြစ်ပါတယ်ခုသယံဇာတာတွေကိုအလွယ်တကူထုတ်မသုံးမဲနဲ့ဒီနေ့ကဘာကြီးမှာလူသားအရင်အမြင့်ပေါ်မှာကျွန်တော်အားထားစေခြင်းနဲ့လူသားအရင်မြင့်တွေကိုမြင့်တင်ပြီးတော့လူအရင်တွေကိုမြင့်တင်ပြီးတော့တိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်တာကပုံပြီးတော့ရေရှည်ကြီးကြပ်ခိုင်မြဲတဲ့ဖွံ့ဖြိုးတိုးတက်မှုရလိမ့်မယ်လို့ကျွန်တော်တို့အဲ့ဒါကိုယုံကြည်ပါတယ်။ရှိသမျှကိုထုတ်ရောင်းတာတကယ်တော့အိမ်တိုင်းချွတ်ရောင်းတာနဲ့မတူပါပဲ။ကျွန်တော်တို့တိုင်းပြည်မှာအိမ်တိုင်းချွတ်ရောင်းတဲ့စီးပွားရေးမျိုးကိုကျွန်တော်တို့မလိုချင်ပါဘူး။ဝမ်းမေးကျွာသူမတ်တွဲဝင်းကမုံရောင်မြို့ကနေရန်ကုန်မြို့ကိုဆင်းလာပြီးသူမတို့တွေ့ကြုံခန်းစားနေရတဲ့ခက်ခဲတွေနဲ့ပတ်သက်ပြီးပြောကြားခဲ့ပါတယ်။ကျွန်မကပြောတယ်ခင်ဗျားတို့ကအာနာလည်းရှိတယ်၊ငွေကြေးလည်းချမ်းသာတယ်၊ပညာလည်းတက်တယ်။အဲ့ဒါကြတော့ကျွန်မတို့ဒီလိုဟွာဘာမှမတိနားမလည်တဲ့တောတို့တောင်သားတွေကိုခင်ဗျားတို့အဲ့လိုနှစ်ပတ်နှစ်ပတ်မဟုတ်တွေ့ဆုံးတာခင်ဗျားတို့ဂုံတွေးနဲ့ကျွန်မတို့ဂုံတွေးတာမတူဘူးလို့ကျွန်မကပြောခဲ့တယ်။ကျွန်မတို့လောက်စည်းရဲနွမ်းပါပြီးတော့မြစ်ပတ်နေတဲ့ဂုံတွေးမှာခင်ဗျားတို့လူရည်တန်းပညာတတ်တွေဒီလိုဥပိုင်းဆိုတာတွေကခင်ဗျားတို့ကဘုံတွေးကိုစုပ်ရက်သလားလို့ကျွန်မမေးခဲ့တယ်88မျိုးဆက်ကျောင်းသားတွေဦးဆောင်ပြီးလက်ပရောင်းတောင်နဲ့ချင်းတွင်းအလှတဘာဝကာကွယ်ထိန်းသိမ်းရေးနှိမ့်တော်ဖလှယ်ပွဲဖြစ်ဒေသခံတွေနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာထိန်းသိမ်းဆောင်ရှောက်တဲ့သူတွေဥပဒေပညာရှင်တွေစီမံကိန်းအင်ဂျင်နီယာတွေနဲ့အရက်ဖတ်လူဖွဲ့စည်းတွေပါဝင်လူ400လောက်တက်ရောက်ခဲ့ပြီးရန်ကုန်မြို့အပြင်ခြားမြို့ကြီးတွေမှာပါအခုလိုပွဲတွေကိုဇက်တိုက်ပြုလုပ်သွားမယ်လို့သိရှိရပါတယ်ရှင်